ဘလို့မှမထင်တော့ဘူးဗျာဘလို့မှမထင်တော့ဆိုရလဲကိုကောင်နဲ့ကမတွေ့ရနည်းနည်းကြာသွားကြာတော့သူကအဲ့လိုမျိုးဟိုရန်ကုန်မှာနေလိုက်နေပြီးတော့သွားလိုက်တောင်ငူသွားလိုက်သူအဲ့လိုမျိုးခီးသွားနေရဆိုတော့ဟိုဒီကြားထဲမှာမတွေ့ပြီးကြာအောင်ဗောနော်မတွေ့ပြီးကြာပဲနဲ့ပြီးတော့မှဇော်ပြပြောမှသိတာပြီးတော့မထင်တော့ဘူးဗောနောက်ဆိုတော့ရိုးရိုးဆိုရင်လည်းခံစားရပြာခုကဒီလိုမျိုးကိတ်ဆိုတော့ပရောတော့စိတ်မကောင်းအဲပထမတော့ကျွန်တော်ဒီခွေလေးကျွန်တော်ဒီ Hero Elgan လေးထွက်တော့သူ့ကိုကျွန်တော်တွေ့ပေးတယ်တွေ့ပေးတော့သူနားထောင်ပြီးတော့ကျွန်တော်စီကျွန်တော်နဲ့စကားတွေပြောပြကြရပါတော့တွေ့ပေးကြရဆိုတာလည်းအဲ့လိုမျိုးသူဘယ်လိုမှမထင်တာဘူးသူရမ်းကောင်းတယ်ပေါ့ကြိုးစားထားတာလည်းတွေ့တယ်အဲ့လိုမျိုးအဲကြောင့်မလို့ဒီနောက်တချင်းနေလောက်ပြန်လဲသူ Vocal Guy လဲလိုက်လို့ပေးမယ်အဲ့လိုအတန်လဲဖမ်းပြီးမယ်ဆိုပြီးတော့ပြောပြကြတယ်ပြောပြကြပြီးတော့အဲ့မှာကျွန်တော်တို့ဒီကျွန်တော်ရဲ့ရှုမောင်ရဲ့သူ့ကိုအဲ့မှာတရက်ကြတော့သူမူဆောင်ဆိုပြီးတော့သူတော့ခေါ်ပြီးတော့မိုးလီပါဆိုင်တချင်းကြောင်းနေပါတယ်နဲ့အေးဆေးစကားထိုင်ပြောပြတယ်သူနဲ့ကတော့အပြင်မှာစုံတာကျွန်တော်တော်တော်နဲ့ခဲ့ပါတယ်ဒါပေမဲ့အဲ့လိုမျိုးစကားပြောကြည့်လိုက်တော့သိတယ်သူ့စိတ်ထားကိုလေဒီတော့အဲ့လိုမျိုးဟိုညီကိုလိုပဲဖြစ်သွားတယ်အလောက်ပါပဲဟုတ်သူကတော့ဘလို့လူမျိုးလေအနေအေးပဲမဲ့တော်တော်ရိုင်းမကူညီတတယ်လို့လည်းသိရပါတယ်ဟုတ်တယ်သူကကျွန်တော်တော့မှဘာမှမပြောရသေးခင်သူကိုနိုင်ကကိုကလည်းမျိုးသူအရင်တော့ဟိုဖြစ်သွားတော့ဗောနော်အာသူလိုက်ကူညီပေးမယ်လို့တောင်ပြောခဲ့ပါသေးတယ်ဆိုတော့ကျွန်တော်တို့ဒီဂီတာလောကတော့ဟိုနော်အရင်နှမျိုးကိုကောင်းပါတယ်ဟိုဂီတာလောကဒါရင်အကောင်လုံးနှူးပါပါပဲဟိုဇပြေလို့ဆိုပို့ဆိုတာဗောပို့ဆိုတာဗောဆိုတာသူရေးခဲ့တဲ့တချင်းနေဟိုဟာဖြည့်ခဲ့ကြတော့ဆိုခဲ့ကြတော့လေကျွန်တော်ကကြတော့အဲ့မှာကျွန်တော်တို့ထိုင်ပြောရင်တချင်းနေလောက်မယ်သူလည်းကျွန်တော်ရေးပေးမယ်ကျွန်တော်တချင်းတော်သူစီကမယူလိုက်ရအောင်အဲ့လိုအခုကတော့နည်းနည်းရှုပ်သေးတယ်ဗျရှုပ်သေးပါတယ်ဆိုတာဟိုဘယ်လိုပြောလဲသူကဟိုနေပြည်တော်ရဲ့တော်တော်ဟိုဘယ်လိုပြောမလဲဟိုဘယ်လိုပြောလဲလူနေနေတဲ့နေရာမှာဖြစ်သွားတာဟိုဖြစ်သွားတော့တက်တည်တွေဘာတွေကလည်းဟိုကမဖြစ်နိုင်ဘူးအလွယ်တကူရှာလို့မလွယ်လောက်ဘူးပြီးတော့ဒီ case ကလည်းသူတို့ထုတ်ပြန်ထားတဲ့ဟာနဲ့အခုဖြစ်နေတဲ့အပေါ်မှာတခြားကြီးဖြစ်နေလို့တော့မြင်တယ်ဗျာကျွန်တော်ကတော့အမှန်တမ်းပြောရင်တော့မမှန်ကန်ကန်လေးတော့ဖြစ်စေချင်တယ်အမှုမှန်လည်းမင်းများပေါ်စီချင်ပါတယ်ဟုတ်ကဲ့ဟိုမိသားစုနဲ့ထပ်တူဟိုဝမ်းနေပါတယ်ဝမ်းနေပါတယ်ဆိုတာလည်းကိုရီးယားဟိုတွေ့ဆုံနေပြီးတော့လေတွေ့ဆုံနေပြီးတော့တော်တော်ကြီးစိတ်ကောင်းပြီးတော့ကိုကဘာကစိတ်ရင်းနှလုံးကောင်းရှိပါတယ်ရှိတော့သူကောင်းရမရတော့သူရောက်မှာပါ